ပါလီစောပါဒီကနေ့စက်တင်ဘာလ29ရက်နေ့နမိဇယသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာကရှင်ပြည်နယ်လှိုင်စာမြို့ကရခိုင်တပ်တော် AA တပ်စခန်းနဲ့ကြားရောက်ပါကွဲခဲ့လို့ AA ကဗိုလ်ကြီးတယောက်ကြာဆုံးခဲ့ရတဲ့ဆိုတဲ့သတင်း။တိုက်ပွဲမရှိဘဲငြိမ်းချမ်းနေတဲ့ရခိုင်ပြည်နယ်အထက်မှာလာမဲပွင့်လင်းရာသီရောက်ရင်ကပြဖျော်ဖြစ်မဲ့ဇက်သပင်အဖွဲပေါင်း20အထိတိုးလာနေတဲ့တဲ့တင်မန်အောင်မြို့မှာဆိုလာလျှက်စင်မီပြက်နေတဲ့အတွက် DCC တုံးပြီးတော့လျှက်စင်မီဖြန့်ဖြူးနေရလို့တနေ့ကိုလျှက်စင်မီ3နာရီပြည့်အောင်မရတော့တဲ့အတွက်ဒေသခံပြည်သူတွေရဲ့ပညာရေးစီးပွားရေးကျန်းမာရေးကအစထိခိုက်နေရတဲ့ဆိုတဲ့တဲ့တွေအပါအဝင်ထူးခြားတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာကရှင်ပြည်နယ်လှိုင်စာမြို့မှာရှိတဲ့ရခိုင်တပ်တော် AA တပ်စခန်းထဲကြာရောက်ပေါက်ကွဲခဲ့လို့ရခိုင်တပ်တော် AA ကဗိုလ်ကြီးအဆင့်ရှိသူတယောက်ကြာဆုံးခဲ့ရပြီးတရားရရှိသူတို့ချို့လဲရှိခဲ့တယ်လို့ AA ကပြောပါရယ်။မနေ့ကစက်တင်ဘာလ28ရက်နေ့မနက်စင်နာရီခွဲလောက်ကစစ်ကောင်စီတပ်နဲ့ KIA အပါအဝင်မဟာမိတ်ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ရင်ခါယာတောင်ကနေ120မမလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ကြောင့်EE ရဲ့မုံလိုက်ခဲစခန်းတွေကိုစစ်ကောင်စီရဲ့လက်နက်ကြီးကြီးကြာရောက်ပောက်ကွဲခဲ့တာဖြစ်တယ်လို့သိရပါတယ်။ဒဏ်ရာရတဲ့ရခိုင်တပ်တော် EE အရာရှိကိုအဆုံးကုန်စူးစမ်းပြီးစေကူတာခဲ့ပေမဲ့လည်းမနေ့ကညနေ၄နာရီလောက်မှာအဲ့ဒီဒဏ်ရာနဲ့ပဲတေဆုံသွားခဲ့တယ်လို့သိရပါတယ်။ကျန်တဲ့အပြင်စားအလက်စားဒဏ်ရာရရှိသွားတဲ့တပ်ဖွဲ့ဝင်တွေကိုတော့ဆက်လက်ပြီးစေကူတာနေရတော့ပဲလို့ရခိုင်တပ်တော် EE ပြောခွင့်ရသူဦးခိုင်ဒုက္ခကနှရင်းစရာသတင်းဌာနကိုပြောပါရယ်။ဟိုတိုက်ပွဲဖြစ်တာတော့မရှိဘူး။ဒီမြန်မာစစ်တပ်ရဲ့ဒီဟိုစားပေါ့နော်ဒီသူတို့အခြေစိတ်စခန်းပေါ့ဟိုခါယာတောင်ကျိုးကနေပြောမယ်ဆိုရင်တော့ဒါရေချေချီချီနဲ့ပြစ်ခတ်တာပေါ့ဗျာဟိုဒီကျွန်တော်တို့ရခိုင်တပ်တို့စေယုံချုပ်ကနေပြီးတော့ဟိုသူတို့ဟိုတန်းတို့တို့လှုပ်ဆောင်သွားမှာဖြစ်ပါတယ်ဗျဟိုဘလို့တုံ့ပြန်မလဲဆိုတဲ့ကိစ္စကတော့ဒီအခုချိန်ထိကျွန်တော်စီကတော့ဘာမှဟိုပြောလာတာမရှိသေးဘူးဗျဒီကိစ္စနဲ့ပတ်သက်ပြီးတော့ရခိုင်တပ်တော်စီယုံရှုပ်ကတင့်တော်တလို့ဆောင်ရွက်သွားမယ်လို့ဆိုပါရယ်။ပြီးခဲ့တဲ့ဇွန်လလောက်ကတည်းက KIA KIO ဌာနရှုပ်လိုင်စာမျိုးနဲ့ကရှင်ပြည်နယ်ထဲကဒေသတချို့တွေမှာစစ်ကောင်စီတပ်နဲ့ KIA အပါအဝင် KPDF တို့တိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေကြတာပါ။လွန်ခဲ့တဲ့2022ခုနှစ်ဇူလိုင်လ4ရက်နေ့ကလည်းကရင်အမျိုးသားအစိုးရ KNU နေမြေအထက်မှာရခိုင်တပ်တော် AA ရဲ့တပ်စခန်းတစ်ခုကိုစစ်ကောင်စီဂျက်တိုက်လျက်နှစ်စီးနဲ့ဘုံးကျဲတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်EE တပ်ဖွဲ့ဝင်6ယောက်တေဆုံးပြီးတော့အများအပြားတန်ရာရရှိခဲ့ပါသေးတယ်။လွန်ခဲ့တဲ့2014ခုနှစ်နိုဝင်ဘာလ19ရက်နေ့ကလည်းစစ်တပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာ KIA ဌာနချုပ်ကဘိုလောင်တင်တဲ့ကြောင့်တစ်ခုတည်းကိုကြားရောက်ပောက်ကွဲခဲ့လို့ဘိုလောင်23ယောက်တေဆုံးခဲ့ရပြီးအဲ့ဒီအထဲမှာရခိုင်တပ်တော် AA ကဘိုလောင်10ယောက်ပါဝင်ခဲ့ပါသေးတယ်။တိုက်ပွဲမရှိဘဲငြိမ်းချမ်းနေတဲ့ရခိုင်ပြည်နယ်အထက်မှာလာမဲပွင့်လင်းရာသီရောက်လို့ရှိရင်ကပြဖျော်ဖြေမဲ့ဇက်သပင်အဖွဲပေါင်း20အထိတိုးလာနေပြီးကပြဖျော်ဖြေဖို့အတွက်ဆင်းသင့်ဖြစ်နေပြီလို့သတင်းရရှိပါရယ်ဘာသာကျောင်းခိုင်းနေရတဲ့ကိုကျွန်တော်ကကျွန်မရဲ့စီမှာမဟုတ်ဘူးမဆုံးဘူးဒါမှမဟုတ်ပြီးခဲ့တဲ့နှစ်ကရခိုင်မှာဇက်သပင်အဖွဲ73ခုသာရှိခဲ့ပေမဲ့ဒီနှစ်ထပ်တိုးလာလို့ဇက်သပင်အဖွဲပေါင်း20အထိရှိလာတာဖြစ်တယ်လို့ရခိုင်ပြည်ဇက်သပင်အစည်းအရုံးဥက္ကဋ္ဌဦးထွန်းအေးကပြောပါရယ်ပွင့်လင်းရာသီဖြစ်တဲ့တစောင်းပုံးနှစ်တော်ပြာသူတပူရဲတပောင်းစားတဲ့ရာသီအရှိန်တွေမှာရခိုင်ပြည်နယ်အထက်ဖျားပွဲတွေရှိတဲ့အတွက်ကြောင့်ကပြဖျော်ပြနိုင်ဖို့ကိုအခုကတည်းကဇက်တိုက်တာတိတ်လုံးတိုက်တာပြဆက်နဲ့အငိအကတိုက်တာတွေကိုကြိုတင်လှုပ်ဆောင်နေကြပြီလို့သိရပါဗျ။မိုးကုန်ခါနေပြီဖြစ်တော်မူဇက်သပင်တွေလည်းကြိုတင်ပြင်ဆင်နေကြပြီဖြစ်တယ်လို့မြေပြင်ဆင်းပြီးကပြဖျော်ပြဖို့အစဉ်အသင့်ဖြစ်နေကြပြီလို့လည်းအရကန်မိုးရှစ်ဇက်သပင်ပိုင်ရှင်ဦးလှမောင်ထွန်းကပြောဆိုပါဗျ။ဇက်ပိုင်ရှင်တွေကဖျားပွဲဆိုရင်ပွဲကကြက်25သိန်းအထိရရှိကြပြီးယုံပွဲဆိုလို့ရှိရင်ကြက်15သိန်းကနေ19သိန်းအထိရရှိကြတယ်လို့ဆိုပါရယ်ဇက်သပင်တွေအကုန်လုံးကြိုတင်ပြင်ဆင်တာတွေလုပ်နေကြပြီးဒီနှစ်ကပြဖျော်ဖြေခွင့်ရမရဆိုတာမသေချာပဲကပြဖျော်ဖြေခွင့်ရဖို့တောင်းဆိုထားပြီးဘလို့ဖြစ်လာမယ်ဆိုတာကိုတော့ပြောလို့မရသေးဘူးလို့စိန်ရွှေရေတနာဇက်သပင်မန်နေဂျာဦးအောင်ထုကပြောဆိုပါရယ်ပြခဲ့တဲ့နှစ်ပွင့်လင်းရာသီကရခိုင်ကဇက်သပင်တွေကိုမြို့ပေါ်မှာကပြဖျော်ဖြေခွင့်စစ်ကောင်စီကပိတ်ပင်ထားခဲ့လို့လုပ်ငန်းရန်နာထားခဲ့ရတဲ့အထိအခက်အခဲတွေနဲ့ကြုံတွေ့ခဲ့ကြရတယ်လို့လည်းဇက်သပင်ပိုင်ရှင်တွေကပြောဆိုကြပါရယ်ရ
ခိုင်မှာလွန်ခဲ့တဲ့2018ခုနှစ်ကစတင်ပြီးတော့တိုက်ပွဲတွေပြင်းထန်ခဲ့ကကိုဗစ်ကရောဂါဖြစ်ပွားခဲ့လို့3နှစ်လောက်ကပြဖျော်ဖြေခွင့်မရခဲ့တဲ့အတွက်တချို့ဇက်သပင်တွေဆိုရန်နာထားရတဲ့အထိဖြစ်ခဲ့ရတယ်လို့လည်းဇက်သပင်အတိုင်းဝန်ကနေသိရပါတယ်ရှင်မန်အောင်မြို့နယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်ကတက်ဆင်ထားပေးခဲ့တဲ့ဆိုလာလျှက်စစ်မီးဟာပြတ်နေတဲ့အတွက်ကြောင့်မို့လို့ဒီဇယ်ဆက်အသုံးပြုပြီးလျှက်စစ်မီးဖြန့်ဖြူနေရလို့တနေ့ကိုလျှက်စစ်မီး၃နာရီပြည့်အောင်မရတော့ဘူးလို့သိရပါတယ်။လွန်ခဲ့တဲ့2019ခုနှစ်ဒီဇင်ဘာလ19ရက်နေ့ကနိုင်ငံတော်အတိုင်ပင်ခံဒေါက်အောင်ဆန်းစုကြည်ကိုတိုင်လာရောက်ဖွင့်လှစ်ပေးခဲ့ပြီးတော့နောက်နေ့ကစပြီးတော့မန်အောင်မြို့ပေါ်ရက်ကွက်တွေအပါအဝင်ရွာတွေအထိ24နာရီလျှက်စစ်မီးဖြန့်ဖြူပေးခဲ့တယ်လို့သိရပါတယ်။ခုနလလောက်အကြာမှာအဲဒီဆိုလာလျက်စမီဖြန့်ဖြူတဲ့ပစ္စည်းတချို့ရှုရင်းပျက်စီးသွားတဲ့အတွက်ကြောင့်ကိုရီးယားနိုင်ငံကဆိုလာလျက်စမီပြုပြင်တဲ့ပညာရှင်တွေကလာရောက်ပြုပြင်ခဲ့ကြတဲ့အတွက်2021ခုနှစ်ဇန်နဝါရီလ5ရက်နေ့မှာပြန်လည်ကောင်းမွန်ခဲ့ပါတယ်။ဖေဖော်ဝါရီလမှာတော့နောက်ထပ်တစ်ခါဆိုလာကြားခန့်ပစ္စည်းထပ်မံပျက်စီးခဲ့ပေမယ့်ပညာရှင်တွေလာရောက်ပြုပြင်ခြင်းမရှိတော့တာကြောင့်အဲဒီအချိန်ကစတင်ပြီးတော့ဒီဇယ်သုံးမီဇက်နဲ့လျက်စမီပေးနေရတာဖြစ်တယ်လို့မြို့ခံတွေကပြောပါတယ်။မန်အောင်မြို့ပေါ်မှာရှိတဲ့ရက်ကွက်၅ခုစလုံးကိုမနက်၅နာရီကနေ၆နာရီအထိတစ်ကြိမ်ည၈နာရီခွဲကနေည၈နာရီကျော်အထိတစ်ကြိမ်ဒီဇယ်စီသုံးမီဇက်နဲ့လျှက်စမီဖြန့်ဖြူးနေတာကြောင့်ပြည်သားခန့်တွေရဲ့ပညာရေး၊ကျန်းမာရေး၊စီးပွားရေးတွေကအစထိခိုက်မှုတွေရှိနေတယ်လို့သိရပါတယ်။ရခိုင်ပြည်နယ်ဟာတဘဝတန်းငွေတွေများစွာထွက်တဲ့ဒေသဖြစ်ပေမဲ့လည်းမန်အောင်မြို့နယ်အထက်မှာအစိုးရက gas နဲ့လျှက်စမီပေးဝေဖို့မလုပ်ဘဲနဲ့ solar စနစ်နဲ့လျှက်စမီပေးခဲ့တာဟာစစ်မှန်တဲ့စေတနာနဲ့ဆောင်ရွက်တာမဟုတ်ပဲဝါဒဖြန့်ဖို့တသက်နဲ့လှုပ်ဆောင်တာဖြစ်တယ်လို့ရခိုင်ပြည်သူတွေအကြားဝေဖန်တာတွေလည်းရှိခဲ့ပါတယ်ရှင်။စစ်ကောင်စီရဲ့လွန်ကြီးကွန်းနဲ့ August 1ရက်နေ့ကမြန်မာနိုင်ငံမှာရှိတဲ့ထောင်အောင်တီတီကနေပြန်လည်လွတ်မြောက်လာကြတဲ့မွတ်စလင်400ကျော်ကိုရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့နယ်နဲ့ပူတီတောင်မြို့နယ်တွေမှာပြန်လည်နေရာရှာပေးနေတယ်လို့သတင်းရရှိပါတယ်။သူတို့တွေကိုစက်တင်ဘာလ25ရက်နေ့ကစစ်တွေမျိုးကနေတဆင်ပူတီတောင်မျိုးကိုအောင်တခုံနဲ့ရွှေပြည်တန်းရေရင်တို့နဲ့ပို့ဆောင်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်သားတွေနဲ့ရေတပ်သားတွေကအင်တိုင်းရာရောက်နေရာရှာပေးခဲ့တာဖြစ်တယ်လို့လာဝကယုံနဲ့နှီးဆက်သူတယောက်ကပြောပါရယ်အခုလိုနေရာရှာပေးရမှာမောင်တော်မျိုးနယ်မှာအမျိုးသား264ဦးအမျိုးသမီး69ဦးစုစုပေါင်း361ဦးတို့ကိုနေရာရှာပေးခဲ့ပြီးပူတီတောင်မျိုးနယ်မှာတော့အမျိုးသား80ဦးအမျိုးသမီး9ဦးစုစုပေါင်း89ဦးကိုသူတို့အရင်ကနေထိုင်ခဲ့တဲ့ပူတီတောင်မျိုးနယ်အတွင်းကကြေးရွာတွေမှာနေရာရှာပေးသွားမယ်လို့သိရပါတယ်ရခိုင်ကရရှိထားတဲ့သတင်းတွေကဒီကနေ့အဖို့ဒီများပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စကိုင်းတောင်ဝမ်းသွုံမြို့နယ်ကျိုးထောင်ရွာဘူတာအရက်မှာရှိတဲ့ခန္တီသာယာမကျောင်းတိုက်ကိုစက်တင်ဘာလ28ရက်နေ့ကစစ်ကောင်စီတပ်ဟာဟောင်းဝစ်စာလက်နက်ကြီးကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ကြောင့်အဲ့ဒီကျောင်းထဲမှာစတင်နေကြတဲ့ကလေးငယ်18ယောက်တရားရရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကစက်တင်ဘာလ28ရက်နေ့မနေ့ကသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ရဲ့ခမာယာ102တပ်ကနေစက်တင်ဘာလ28ရက်နေ့နေ့လယ်12နာရီခွဲလောက်ကဟောင်းဝစ်စာလက်နက်ကြီးကြီးနဲ့ပစ်ခတ်ခဲ့လို့လက်နက်ကြီးကြီး၃လုံးကြားရောက်ပောက်ကွဲခဲ့တယ်လို့ထုတ်ပြန်ချက်ကဖော်ပြထားပါတယ်။အရက်ဖက်စစ်ဘက်ခွေချောင်းမှုမရှိဘဲနဲ့အခုလိုပြစ်ခတ်ခဲ့လို့စာတင်နေတဲ့ကလေးငယ်18ယောက်ဒဏ်ရာရရှိခဲ့ပြီးအဲ့ဒီအထဲကမှ6ယောက်ကတော့ပြင်းပြင်းထန်ထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အခုဖြစ်ရက်မှာစစ်ကောင်စီဥက္ကဋ္ဌပုရှုံမှုကြီးမင်းအောင်လိုင်ဦးဆောင်တဲ့စစ်အုပ်စုရဲ့ရာဇဝတ်မှုကျူးလွန်နေတာကိုထင်ရှားစွာပြသနေတဲ့ဖြစ်ရက်တစ်ခုပဲဖြစ်တယ်လို့ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကဆိုထားပါတယ်။နိုင်ငံတကာအာကာသစခန်းယင် ISS ပေါ်မှာတနစ်ကြာနေထိုင်ခဲ့ပြီးတဲ့နောက်အမေရိကန်အာကာသယာဉ်မုန်တစ်ယောက်နဲ့ရုရှားအာကာသယာဉ်မုန်နှစ်ယောက်တို့လိုက်ပါလာတဲ့ Soyuz MS-23 အာကာသယာဉ်ဟာဗုဒ္ဓဟူးနေ့ကကာဇစ်စတန်မြက်ခင်းပြည်ပေါ်ပြန်လည်ဆင်းသက်လာခဲ့ပြီးဖြစ်တယ်လို့သိရပါတယ်။အမေရိကန်အာကာသယာဉ်မုန် Frenroot Bio ဟာအာကာသယာဉ်ပေါ်မှာရက်အရှည်ကြာဆုံးနေထိုင်ခဲ့တဲ့အမေရိကန်တစ်ယောက်အဖြစ်စံချိန်သင့်တင်နိုင်ခဲ့တယ်လို့သိရပါတယ်။အမေရိကန်အာကာသယာဉ်မုန် Rubio 48နှစ်နဲ့အတူမြေပြင်ပေါ်ပြန်လည်ဆင်းသက်လာတဲ့ရုရှားအာကာသယာဉ်မုန်နှစ်ယောက်တို့ကတော့ Sergey Prokofiev 48နှစ်နဲ့ Dmitry Pitilin 42တို့ဖြစ်ကြပါတယ်။မော်စကိုမြို့အပြင်ဘက် Star City မှာရှိတဲ့ရုရှားအာကာသထိန်းချုပ်ရေးမန်ရှင်ကလည်းတနစ်ကျော်ကြာ ISS စခန်းယာဉ်ပေါ်မှာနေထိုင်ခဲ့ပြီးတဲ့နောက်ယာဉ်မုန်တွေအားလုံးရဲ့အခြေအနေကောင်းမွန်ပြီးအချိန်မီဆင်းသက်နိုင်ခဲ့တယ်လို့ပြောကြားခဲ့ပါတယ်။အကာသယင်မုံ၃ယောက်ဟာမုံလာတက်မတ်ရှင်ထက်၆လနောက်ကျပြီးမှကဘာမြေစီဆင်းသက်နိုင်ခဲ့တာဖြစ်ပါတယ်။
သူတို့ကိုခေါ်ယူမဲ့မူလအာဂါသယင်ဟာဆက်ရှုရင်ခဲ့တဲ့အတွက်ကြောင့်အစာထိုးယင်နဲ့ခေါ်ယူခဲ့ရပြီးသူတို့၃ယောက်ဟာအာဂါသယင်နဲ့နေထိုင်ခဲ့တဲ့အချိန်စုစုပေါင်း381ရက်အထိကြာသွားခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့ကရူဘီယိုဟာအမေရိကန်အာဂါသယင်မတ်ဘန်ဒီဟိုင်းတင်ထားခဲ့တဲ့အာဂါသအထက်မှာဆက်တိုက်နေထိုင်တဲ့ NASA ရဲ့ဆန်ရှင်သည့် 355 ရက်ကိုရှုဖြတ်နိုင်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီကနေ့နောက်ဆုံးရရှိထားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေပဲဖြစ်ပါတယ်။နမိတ်စရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နမိတ်စရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.namitsia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နမိတ်စရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။